show အားလုံးပဲမင်္ဂလာပါ Rec Libido X ကဟော်စိမ်းစကားပြောနေပါတယ်ဒီနေ့ကတော့ကျွန်တော် WLH ရဲ့နောက်ဆုံးထွက်ထားတဲ့သချင်းပေါ့နော်နောက်ဆုံးထွက်ထားရဲဆိုတာတော်တော်ကြာပါပြီ Survive This Summer ဆိုတဲ့သချင်းကိုmusic concept နဲ့ lyrics breakdown လုပ်ပေးခြင်းလို့ပါအဲ့တချင်းကြောင့်ပြောမယ်ဆိုရေးထားတာတော်တော်ကြာပါပြီလွန်ခဲ့10နှစ်လောက်ကပေါ့နော်ကျွန်တော်အဲ့ချင်းကိုຫນွေရာသီမှာရေးထားတာအဲ့တချင်းမှာတုံးထားတဲ့ chord progression music concept နဲ့စာသားရဲ့အကြောင်းနည်းနည်းအားချောင်းတဲ့ session ပေါ့နော်ခုကတော့ okay အဲ့ဆိုရင် intro လေးကိုစသွားလိုက်အောင်เนาะ intro ကတော့ okay ဂီတာကကျွန်တော်တလုံးစင် acoustic guitar မရှိဘူး solid ပဲရှိရဆိုတော့ဒါနဲ့ပဲကျွန်တော်အခု C position နဲ့ပဲပြလိုက်မယ်เนาะတကယ်ကတော့မူရဲမှာ key က E ပါအခုကတော့ C နဲ့ပဲပြလိုက်မယ်ဒါပေါ့နော်အဓိကတော့သူက main riff ကတော့တပုတ်လုံးဒါပါပဲအဓိက verse နဲ့ chorus မှာဒါပဲတီးနေပေါ့နော်သူ concept ကပါလဲဆိုတော့လို့ C major scale မှာသူက descending loop ပေါ့ descending ဆိုတာဘယ်လိုပြောမလဲကျသွားတာပေါ့အဲ့လိုပဲဗျာကျွန်တော်တချင်းနဲ့ရေးတဲ့ခါမှာဘယ်လိုပြောမလဲအဲ့လို ascending ဆိုရင်တက်လာပေါ့ကွာဥပမာ do re mi fa sol la do descending ဆိုတာကျသွားပေါ့အဲ့လိုမျိုးဗျာအဲ့လို ascending တီးရင်ကြောင်းနည်းနည်းစိတ်တွေကတက်ကြွလာတယ်လို့ခံစားရပေါ့အဲ့လိုမဟုတ်ဘဲနဲ့ descending ကြတော့လို့ဝမ်းနည်းစရာကောင်းတယ်ပေါ့အဲ့ဒါတော့ကျွန်တော်ယူလိုက်တဲ့ပုံစံပေါ့ထားပါတော့ဒါပေမဲ့သူ chord progression ကိုတည်ထားတဲ့ပုံကပုံမှန် ballad တခြင်းလို့ထင်ရပေမဲ့သူက bass note တွေကို descending play ထားပါတော့like ခုနကပြောသလိုပဲဒီ C ကနေကြာသွားပါပေါ့ C B A ပြီးတော့ G F E D C အဲ့လိုပြန်ကြာထားတဲ့ concept ပုံမှာလို့ပေါ့ဘယ်လိုပြောမလဲ endless descending loop ပေါ့နော်အဲ့ concept ကိုတည်ပြီးတော့ကျွန်တော်ရေးထားပါokay ခုနကတော့ scale မှာတီးရပါတော့ဒီမှာ chord နဲ့တီးရမယ်ဆိုအဲ့လို descending endless descending loop ပေါ့နော်အဲ့ပေါ်မှာကျွန်တော် icon concept နဲ့တည်ထားတာone နဲ့စရာကောင်းတဲ့အကြောင်းကို descending riff ပေါ်မှာရေးထားတာပေါ့ဗျာ okay အဲ့မှာဆို chord ကိုကြည့်မယ်ဆို C ပေါ့နော်အဲ့အောင်မှာC ကိုမှ B bass လုံးလိုက်ပြီးတော့ A minor ပြီးတော့ A7 မှာဆိုလဲ G ပါဗျာပြီးတော့ F ကဒီလိုပေါ့နော် F ကိုမှပြီးတော့ E bass နဲ့ F ပေါ့နော်ပြီးတော့ D minor 7ခေါ်မှာပေါ့အဲ့ပြီးတော့အဲ့လို C ကို resolution တွားဖို့အတွက်ကျွန်တော် G ကိုခံလိုက်တယ်ဒီမှာ G ပေါ့C ပေါ့အဲ့လိုရေးထားပါတော့အဲ့ဒါက bass note တွေကိုပဲယူလိုက်မယ်ဆိုဗျာတောက်လျှောက် descending ပဲဖြစ်နေတာပေါ့နော်အဲ့လို scale လို့ပဲလေဒါပေမဲ့ဒီမှာကျွန်တော် chord လို့ယူလိုက်တာပေါ့နော်အဲ့လိုဘယ်လိုပြောမလဲ endless descending loop ပေါ်ကအဲ့လို endless sadness ပေါ့နော်အဲ့လိုမျိုး concept ကိုကျွန်တော်တည်ပြီးတော့ရေးထားပါဒါကတော့ verse နဲ့ chorus မှာဒါပဲတီးနေတာပေါ့နော် musically อ่ะ okay music ပြီးပြီဆိုlyrics ကိုပြောရရင်ဒီတိုင်းပဲရွတ်ရအောင်ပါ okay ပထမ verse မှာလို့ပေါ့လေဘူးတွေတိုက်နေတယ်အရက်မျက်နှာခွဲခြားဖို့တော့ခက်ခဲဒါလေယူလို့ပြောကြတယ်ထားလိုက်ဘယ်ကတိုက်အထိနာမယ်ငါသိတယ်နွေရာဒီမှာလို့လေဘူးလေယူတွေတိုက်တာပေါ့သူတို့ကလို့ဘယ်အရက်မျက်နှာတိုက်ဗျာလေယူဆိုတာသိတဲ့အတိုင်းပဲဘယ်စီကနေတိုက်မှမသိဘူးဒါပေမဲ့ဂီးမဆိုင်ဘူးနားရတယ်ပေါ့ you know အဲ့ဒါ verse 1ပေါ့ဒုတိယ verse ကတော့ရင်ခွင်မှာမီးလောင်နေတယ်နေကြီးနဲ့နိုင်လို့မရပါပဲဒါနေကြီးထက်ပြန်လောက်တယ်ကနန်းသိပ်ပံများနဲ့တွက်ဖို့ခက်ခဲပေါ့အဲဒါတော့ပူလောင်နေရပေါ့ပြီးတော့ပထမ verse နဲ့ဒုတိယ verse ကိုပြန်ပြီးတော့ချုပ်တဲ့ဟာတခုရှိရပေါ့လို့ယူပပေရသဘောတရားမှာဆိုသူကအဲ့လိုကွာ
direction နဲ့ quantity ရှိရဗျာသိလားအဲ့လို direction ဆိုတာလားရပေါ့နော် quantity ဆိုတာပမာဏပေါ့အဲ့နှစ်ခုလုံးကိုတိုင်းလို့မရတဲ့အကြောင်းရေးထားဗျာသိလားပထမ verse မှာအဲ့လိုကွာအရက်မျက်နှာခွဲခြားဖို့တော့ခက်ခဲဒါလေယူလို့ပြောကြရဲဆိုတာအဲ့လို direction မရှိဘူးပေါ့နော်ဒုတိယ verse မှာရေးထားတဲ့ဟာကနန်းသိပ်ပံများနဲ့တွက်ဖို့ခက်ခဲနေကြီးထက်ပြင်းလောက်တဲ့ကနန်းသိပ်ပံများနဲ့တွက်ဖို့ခက်ခဲဆိုတာအဲ့လိုပေါ့သူရဲ့ပမာဏကိုတွက်လို့မရဘူးပေါ့အဲ့ quantity ကိုတွက်လို့မရဘူးပေါ့အဲ့ဒါကြောင့်ဘယ်လိုပြောမလဲအဲ့ဟိုတိုင်းစားလို့မရဘူးဗျာခံစားရတဲ့ဟာကို you know ဘာနဲ့မှတိုင်းလို့မရဘူးပေါ့အဲ့ဟုတ်တယ်အဲ့ဟိုရေးချင်တာ first နှစ်ခုနဲ့အဲ့လိုယူပပြီးသားတဘောတရားနဲ့အဲ့လို physics factor ခေါ်လာတဲ့မှာအဲ့လိုပေါ့ direction နဲ့ပမာဏကိုတိုင်းလို့မရဘူးခံစားချက်ကအဲ့ဟိုရေးထားတာကျွန်တော်priya ရှင်းပါတယ်အတွေးတွေရွက်လွင့်နေတော့မှန်တယ်ကအရှိတ်ကပြုံးပေါ့အဲ့လိုအတွေးရင်းနဲ့ချာချာလဲနေတော့မှငိုနေလားရည်နေလားလဲကိုယ့်အကူမသိတော့ဘူးပေါ့အဲ့ရတယ်ပဲဒီတိုင်း chorus ကိုဝင်ဖို့ထောက်ထားပါတော့ chorus ရဲ့စာသားကျတော့အဲ့လိုအိမ်မရလို့ထိုင်နေတော့လမ်းခွဲဖို့မပြောနဲ့အောင်အိမ်မက်ထက်ပြောနေတော့လုံနှုံးပြီးထပ်မတတ်နဲ့အောင်ကလေးလို့ရေးထားပါတော့ပြောချင်တာကတော့ like ဘယ်လိုပြောမလဲအိမ်မရလို့ထိုင်နေရဆိုတာ you know reality မှာလည်းနေလို့မရဘူးဗျာသိလားအဲ့လိုအိတ်တယ်ဆိုတာဘယ်လိုပြောမလဲစိတ်ကူးထဲမှာနေရပါတော့အိမ်မက်ထဲမှာပြောနေတော့လဲလုံနှုံးပြီးထပ်မတတ်နဲ့အောင်ဆိုတာ reality မှာရော fiction ထဲမှာရောနေလို့မရတော့ဘူးပေါ့သိရမှာအဲ့ကိုရေးထားပါ chorus က okay chorus ပြီးတော့post chorus ပေါ့နော် post chorus မှာတော့ကျွန်တော် musically တော့ short ပြောခဲ့အဲ့လို endless descending လို့ပြောရဲကွာလာပြီလားပဲအဲ့လိုဖြစ်နေတဲ့အခါမှာ post chorus ရောက်တဲ့ခါကျတော့ ascending ပြောင်းသွားတယ်တပုတ်လုံးကအနောက်ကိုစုံနေတယ်မြနောက်ဆုံး post chorus မှာ ascending ကိုပြောင်းသွားတယ်ပေါ့အဲ့ခံစားချက်ကိုမြင့်ပေးလိုက်တဲ့ feel ပေးချင်တာပေါ့နော် ascending ကလည်းအဲ့လို chord progression က C နဲ့ပြောမယ်ဆို A flat B flat C ပေါ့နော် like အဲ့ဒါကြောင့်ခံစားချက်ကိုဖွင့်ထုတ်ဖို့နောက်တစ် session ကိုကူးခန်းလိုက်တာပေါ့နော်အဲ့မှာနောက်ပိုင်းမှာတော့ကျွန်တော်တို့ bandmate တွေရေးထားတဲ့ music session ပေါ့နောက်မှာ shade ပါသေးအဲ့ session ကတော့ကျွန်တော်ရေးရမဟုတ်တော့ကျွန်တော်မပြောတော့အခုကဒီအဲ့ post chorus မှာတုံးထားတာ like အဲ့နွေရာဒီ chord progression လို့လည်းခံစားရဗျာကျွန်တော်သိရဲ့နွေသချင်းတွေတော်တော်များများအဲ့ progression ပါပြီးတော့ Mario မှာလည်းပါတယ်နာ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 ဆိုထားပါတော့အဲ့လိုတုံးထားရပေါ့နော်နောက်ဆုံး post chorus မှာပဲ ascending chord 3ခုကိုနှစ်ခါခင်းလိုက်တယ်ပြီးတော့နောက်က instrumental section ပေါ့နော်အဲ့ဒါကိုလည်းတလေးပြန်ပြောမယ်ဆိုတော့ပြောလို့ရတယ်အဲ့ချင်းအရင် emotional ဖြစ်တယ်ပေါ့နော်ကျွန်တော်လွန်ခဲ့10နှစ်လောက်ကရေးခဲ့ဆိုရင်အဲ့တချင်းပြန်တီးရဲ့ခါမှာမမရကျွန်တော်အဖွဲ့ကပထမဆုံး drama ပေါ့နော် Mr. Zo ကနိုင်ငံခြားသွားမှာအဲ့လိုရှောင်လွဲလို့မရကိစ္စအပေါ်လာရပေါ့နော်အဲ့သူဒီ album ထဲမှာအခုလာမဲ့ album မှာနောက်ဆုံးတီးသွားတဲ့တချင်းပေါ့နော်အဲ့တော့အဲ့ဒီတချင်ကကျွန်တော်တို့အတွက်လည်းအရင် emotional ဖြစ်ပါတယ်အခုထိလည်းနားထောင်ရင် feel တော့မယ်ပေါ့နော်အဲ့အတွက် share ပေးလိုက်ပါတယ်ပြီးတော့မကြခင်မှာကျွန်တော်တို့ album လာဖို့ရှိပါတယ်တိတိကျကျပြောရရင်6ရက်နေ့6လ2016မှာ Reg Libido 8 ရဲ့ Manic Episode ဆိုတဲ့ပထမဆုံး album ထွက်လာဖို့ရှိပါတယ် so stay tuned မကြခင်မှာလည်း Survive This Summer ကို full instrumental playthrough ချပေးဖို့ရှိပါတယ်အဲ့ဒါလည်းစောင့်မျှော်ကြပါ Thank you